အားလုံးပဲမင်္ဂလာပါခင်ဗျာ Midnight Terror Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့တကြံညစ်ဦးနဲ့လမ်းဆောင်ကအရေးဆိုတဲ့ဇာတ်လမ်းတစ်ပုဒ်ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်တကြံညစ်ဦးနဲ့လမ်းဆောင်ကအရေးတကြံအတက်နေ့ရဲ့ညနေခင်းကမြူးကြွသောတချင်းတန်များရေဘက်ခံကားများရဲ့ဟွန်းတန်များနဲ့စူညံနေတော့လဲည10နာရီကျော်လာသောအခါမြို့ပြသည်ရုတ်တရက်တိတ်ဆိတ်သွားလေတော့သည်အောင်သူတယောက်တငယ်ချင်းများနဲ့ရေဘက်ခံထွက်ရင်းအပြန်နောက်ကျသွားခဲ့သည်နေဘူးထဲမှာတနေကုန်ရေဆိုလိုက်ခြောက်လိုက်ဖြစ်ထားတာကြောင့်ကိုလက်တွေလေးလံကဖျားကျင်တယ်လို့လည်းဖြစ်နေတယ်သူ့အိမ်ကိုပြန်ရောက်ဖို့ဆိုရင်လူပြတ်တဲ့လမ်းကြားတစ်ခုကိုဖြတ်ရမယ်ထိုလမ်းရဲ့နှစ်ဖက်စလုံးမှာတက်တန်းရင်ကိုပင်ကြီးများအုပ်ဆိုင်နေပြီးလမ်းမီးတိုင်တချို့မှလည်းပြက်နေတာကြောင့်မှောင်ရိပ်ကကျနေတယ်လမ်းတော်ခန့်အရောက်မှာအောင်သူကြောတဲ့ကနေစိတ်ငနေခံစားလိုက်ရတယ်။တကြံတွင်းညလေကအေးမြနေတဲ့တော့လေယခုလေတို့မှာပူအိုက်ဆက်ဆက်ကြီးဖြစ်နေတယ်။ရှီနာကလမ်းစုံမှာအဖြူရောင်ဝတ်စုံထားတဲ့မိန်းကလေးတယောက်ကြောပေးကရက်နေတာကိုမြင်လိုက်ရတယ်။ဒီအချိန်ကြီးဘာလုပ်နေတာပါလဲ။အောင်သူ့ရဲ့စိတ်ထဲကထင့်သွားတော့လေရေကစားသူတို့အပြန်နောက်ကျခြင်းဖြစ်မယ်လို့တွေးကဘေးကနေကြော်တက်ရင်ပြင်လိုက်တယ်။သို့တော့သူအနားရောက်ခံဒီမှာထိုမိန်းကလေးထံကနေအပုပ်နဲ့ခတ်တင်းတင်းနဲ့အတူရေဆိုနှံ့တစ်ခုကိုရလိုက်တယ်။သူမရဲ့အင်ဂျီမှာလည်းရေများရွှဲရွှဲဆိုနေပြီးလမ်းမပေါ်ကိုရေစက်များတစ်ဖြောက်ဖြောက်ကျနေတယ်။ဒါနဲ့ပဲလှည့်ကြည့်လိုက်ပြီးညီမအိမ်ပြန်နောက်ကျနေလို့လားအကူကြီးလို့မလားအောင်သူကရင်ကျေးစွာနဲ့မေးလိုက်တယ်။ထိုမိန်းကလေးကတုံ့ပြန်မှုမရှိပဲဖြည်းညင်းစွာလှည့်ကြည့်လာတယ်။အောင်သူရင်ထဲမှာဒိန်းကနေဖြစ်သွားတယ်။သူမရဲ့မျက်နှာကရေထဲမှာအကြာကြီးစိန်ထားရတဲ့ကဲ့သို့ဖူးရောင်ပျော့ပြောင်းနေပြီးမျက်လုံးအိမ်များကလည်းဟောက်ပတ်ဖြစ်နေတယ်။သူမလက်ထဲမှာကမြေအိုးအဟောင်းတစ်လုံးကိုပိုက်ထားပြီးထိုထဲမှာရေများအစားနီမြဲနေသောသွေးညိုရောင်အရေများနဲ့ပြည့်နှက်နေတယ်။အခုကျမကိုရေလီတစ်ခွက်လောက်လောင်းပေးပါလား။သူမကအကွဲသောအတန်ဖြင့်ပြောရင်အနားသို့တိုးကပ်လာတယ်။အောင်သူတယောက်ကြောက်လန့်တကြားနဲ့နောက်ကိုဆုပ်လိုက်စဉ်သူမပိုက်ထားတဲ့အိုးထဲမှအရေများကိုအောင်သူထံသို့လှမ်းပတ်လိုက်တယ်။ထိုအရေများကရေကဲ့သို့အေးစိတ်မနေပဲပူနွေးကဆေးကပ်နေတယ်။အောင်သူအနောက်သို့လှည့်ကအစွမ်းကုန်ထွက်ပြေးတော့တယ်။သူရဲ့နောက်ကနေတဟားဟာရေမောတန်ကြီးကလမ်းကြားတစ်ခုလုံးဟိန်းထွက်နေသလိုခံစားလိုက်ရတယ်။အိမ်တကားဝါကိုရောက်မှအောင်သူအသက်ကိုဝါဝါရှုကအနောက်သို့ပြန်လှည့်ကြည့်မိလိုက်တယ်။လမ်းပေါ်မှာတော့ဘသူမှမရှိတော့ပါ။သို့တော့သူ့အင်ကြီးပေါ်ရင်မူလက်ဝါးရာပုံစံသွေးကွက်ကြီးတစ်ခုကထင်းထင်းရှားရှားကြံ့ရစ်နေခဲ့တယ်။ကဲပရိသတ်တို့လည်းကြံတွင်းညဘက်အပြင်ထွက်မယ်ဆိုရင်လူပြတ်တဲ့လမ်းတွေကိုရှောင်ရှားပြီးတတိနဲ့တွာလာကြဖို့အကြံပြုပါရစေ။အထူးသဖြင့်ရေဆိုဝစ်စုံတဲ့မိန်းကလေးတစ်ယောက်ကိုလမ်းမှာမြင်တွေ့ခဲ့ရင်ပေါ့ဗျာဇလန်းကလေးကတော့ဒီမှာပဲပြီးဆုံးပါပြီနောက်ထပ်တွေမှာလည်းဒီထက်ပိုပြီးထိတ်လန့်ကြောချမ်းစရာကောင်းတဲ့တရေဇလန်းမျိုးတွေကိုနားထောင်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားခဲ့ကြဖို့မေတ္တာရက်ခံပါတယ်အားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာ